အားလုံးပဲမင်္ဂလာပါကျွန်တော်ရောနီဆန်းလွန်ပါကျွန်တော်ဆရာကြီးမြတ်တန်တင့်မြန်မာပြန်ပေးထားတဲ့ Sherlock Holmes ၏စွန့်စားကမ်းများဆိုတဲ့စာအုပ်ထဲကခုနှစ်ပုံမြောက်ဖြစ်တဲ့အပြာရောင်ဗရက်များဆိုတဲ့စုံသောဇာတ်လမ်းလေးကိုဖတ်ပြခြင်းပါတယ်အပြာရောင်ဗရက်များနာတာလူပွဲတော်အပြီးဒုတိယမြောက်နေ့နနက်၌နာတာလူနှုတ်ခွန်းဆက်စကားပြောရန်အတွက်ကျွန်ုပ်သည်မိတ်ဆွေကြီး Sherlock Holmes အိမ်သို့ရောက်သွားလေ၏ကျွန်ုပ်ရောက်သွားသည့်အခါတွင် Sherlock Holmes မှာခရမ်းရောင်ညအိတ်ဝဲယုံကြီးကိုဝှက်လျက်ဆိုဖာတလုံးပေါ်တွင်လဲလျောင်းနေသည်ကိုတွေ့ရ၏သူ၏လက်ရာဘက်လက်တကန်းအကွာတွင်ဆေးတံတင်သည့်စင်ကလေးတစ်ခုကိုချထားပြီးရှေ့တွင်လည်းဖက်ပြီး၍ချထားဟန်တူသည့်ကြေမွနေသောနနက်ထုတ်သတင်းစာတစ်ဆောင်ကိုတွေ့ရလေသည်ဆိုဖာဘေး၌တစ်သားကလထိုင်တလုံးရှိ၍ကလထိုင်နောက်မိထိတ်တွင်မူခေါက်ချိုးရာတွင်အထင်းသားပေါ်ကစောင်းဖို့မကောင်းတော့သောတကလက်အုတ်ထုတ်ဆုပ်တလုံးချိတ်လျက်သားရှိလေ၏ကလထိုင်ပေါ်တွင်မှန်ဘလူးတက်လက်နှင့်ဇာခနာတစ်ချောင်းတို့ရှိနေသည်ကိုထောက်လျင်အုတ်ထုတ်ကိုစစ်ဆေးရန်အတွက်ထိုအနေအထားအတိုင်းချိတ်ထားခြင်းဖြစ်ကြောင်းသိနိုင်ပေ၏အလုံများနေတယ်မှတ်တယ်ကျွန်တော်လာလို့အနောက်အရှက်များဖြစ်နေမလားမဖြစ်ပါဘူးဗျာကြုတ်တွေ့ထားတာကလေးတွေနဲ့ပတ်သက်လို့ဆွေးနွေးဖို့တယောက်ရောက်လာတဲ့အတွက်ဝမ်းတောင်းသာသည်ပြဿနာကတော့တကယ်အသေးအဖွဲကလေးပါ Sherlock Holmes ကအုတ်ထုတ်ဆုပ်ဘက်သို့လက်မဖြင့်ထိုးပြလိုက်သည်ဒါပေမဲ့ဒီအုတ်ထုတ်နဲ့ပတ်သက်တဲ့တချို့အချက်ကလေးတွေကတော်တော်စိတ်ဝင်စားစရာကောင်းနေတယ်ဗျ။ပညာယူမယ်ဆိုလဲယူစရာပေါ့လေ။ကျွန်ုပ်ကလက်တင်ကလထိုင်တွင်ဝင်ထိုင်ပြီးနောက်ရိုးချိုးချွတ်ချွတ်မြည်လျက်ရှိသောမီးဘိုတွင်လက်များကိုကင်လျက်ရှိလေ၏။ထိုနေ့ကနှင်းကားများထူထပ်စွာကျလျက်ရှိသဖြင့်ပရင်းပေါက်များတွင်နှင်းငွေရိုက်ခါရေခဲတုံးကလေးတွေတီးလျက်ရှိပေ၏။အုတ်ထုတ်ကလေးကြည့်ရတာကတော့ခက်ဆုပ်ဆုပ်ပဲဗျ။ဒါပေမဲ့လူတတ်မှုတစ်ခုနဲ့ပတ်သက်နေလိမ့်မယ်ထင်တယ်။အမှုကိုဖြည့်ရှင်းဖို့နဲ့ရာဇဝတ်ကောင်ကိုပြစ်ဒဏ်စီရင်ဖို့အတွက်ဒီအုတ်ထုတ်ကလေးကနေပြီးသဲလွန်စာကောက်နိုင်မှာပေါ့ကျွန်ုပ်ကဤသို့ပြောလိုက်သည့်အခါတွင် Sherlock Holmes ကရည်လျက်မဟုတ်ဘူးဗျရာဇဝတ်မှုမဟုတ်ဘူးတော်တော်ထူးဆန်းတဲ့အဖြစ်အပျက်ကလေးတစ်ခုအေးလေစတူရန်မိုင်နည်းနည်းကလေးသာရှိတဲ့လန်ဒန်မြို့ထဲမှာလူပေါင်း၄သန်းလောက်တိုးတိုးဝှေ့ဝှေ့နေကြရတော့ဒါမျိုးတွေလည်းရှိမှာပေါ့လူတွေဒီလောက်သွားလာလှုပ်ရှားနေကြတဲ့အခါကျတော့ပဲအဖြစ်အပျက်မဆိုတိုက်တိုက်ဆိုင်ဆိုင်ဖြစ်နိုင်တာကြီးပဲပေါ့ရာဇဝတ်သဘောမတက်ရောက်တဲ့အဖြစ်အပျက်ကလေးတွေပြဿနာကလေးတွေလည်းရှိနိုင်ပေတာပါပဲခုကျုပ်တို့တွေ့ရတာကအလားတူပြဿနာကလေးတစ်ခုဗျဟုတ်တာပေါ့ခုဆိုကျုပ်မှတ်တမ်းထဲမှာအမှု6မှုကိုမှတ်တမ်းတင်ခဲ့ပြီးပြီသုံးမှုကဥပဒေသဘောအရရာဇဝတ်သဘောမတက်ရောက်ဘူးဗျကျွန်ုပ်ကပြောလိုက်ဟုတ်ပေဗျာအိုင်ရင်အဒလာရဲ့ဓာတ်ပုံကိစ္စမေရီစူတာလင်းရဲ့ရီးစားပြောက်ရှာပုံတော်ကိစ္စနဲ့ကဲပါခြေကျိုးကိစ္စမျိုးတွေမဟုတ်လား။ခုပြဿနာကလေးကလည်းအဲ့ဒီအမျိုးအစားထဲမှာအကျုံးဝင်ပေလိမ့်မယ်ထင်တယ်ဗျ။ဟိုတယ်တကားဆောင်ပီတာဆန်ကိုခမည်းသိတယ်မဟုတ်လား။သိတယ်။ဒီပစ္စည်းကသူ့အောင်ပွဲရာပစ္စည်းပေါ့ဗျ။သူ့အုပ်ထုပ်ပေါ့။မဟုတ်ဘူးဗျ။သူတွေ့လာတာ။ပိုင်ရှင်ကတော့ဘယ်သူမှမသိဘူး။စုပ်ပြက်နေတဲ့အုပ်ထုပ်တလုံးအနေနဲ့မမြင်ပဲညံကစားစရာပစ္စည်းတစ်ခုအနေနဲ့ကြည့်ဗျာကျုပ်စီရောက်ပုံကလေးကိုပထမပြောပြမယ်နာတာလူပွဲတော်မနက်ကဒီအုတ်ထုတ်ဟာနန်းစုစုကြီးတစ်ကောင်နဲ့အတူကျုပ်စီကိုရောက်လာတာဗျခုချိန်လောက်ဆိုရင်တော့ဒီငန်းဟာပီတာဆန့်အိမ်ကမီးဘိုဘော်ကဟင်းအိုးတဲ့ရောက်နေလောက်ပြီပေါ့အဖြစ်ကဒီလိုဗျနာတာလူပွဲတော်နေ့မနက်9နာရီလောက်မှာပီတာဆန်ကနာတာလူပွဲတော်ပျော်ပွဲကပြန်လာတယ်ပီတာဆန်ကခမည်းသိတဲ့အတိုင်းလူရိုးလူဖြောင့်ပျော်ပွဲပြီးတော့တော်တင်ဟမ်ကုတ်ရုံလန်းအတိုင်းအိမ်ကိုပြန်လာတယ်။တန်းငွေမီးတိုင်တစ်ခုနားရောက်တော့ငန်းတကောင်ကိုပခုံးပေါ်မှာတန်းလန်းဆွဲပြီးခက်ရိုင်ရိုင်နဲ့ရှောက်လာတဲ့အရက်မြင့်မြင့်လူတယောက်နဲ့တွေ့တယ်ဗျ။ခုနှစ်လန်းတောင်းကိုရောက်တဲ့အခါကျတော့အဲ့ဒီလူနဲ့လူတစုရန်ဖြစ်ကြတယ်။အဲ့ဒီလူကဒုတ်ကိုမြှောက်ပြီးသူ့ကိုယ်သူကာကွယ်မဲ့အလုပ်မှာလူတိုက်ထဲကလူတယောက်ကသူ့ခေါင်းကအုတ်ထုတ်ကိုဆွဲဖြုတ်လိုက်တယ်။အဲ့ဒီလူကလည်းသူ့ဒုတ်ကိုကင်ပြီးသူ့ခေါင်းပေါ်မှာရမ်းနေတော့နောက်ကဆိုင်တဆိုင်ရဲ့မှန်ပရင်းကိုတွားထိပ်ပြီးမှန်ပရင်းကကွဲသွားပါရောပြုဒီတွင်ပီတာဆန်ကလည်းဒီလူကိုလူတတိုက်ဝိုင်းရိုက်တော့မှာပဲဆိုပြီးအကာအကွယ်ပေးဖို့ပြေးသွားတယ်။ဒါပေမဲ့အဲ့ဒီလူကသူ့ကြောင့်မှန်ပရင်းကွဲသွားရတာရဲ့ယူနီဖောင်းဝတ်တဲ့ပလိတ်အရာရှိတယောက်လိုထင်ရတဲ့လူတယောက်သူ့စီပြေးလာတာရဲ့ကိုမြင်တော့ကြောက်လန့်ပြီးငန်းကြီးကိုပြစ်ချပြေးတယ်။တော်တင်ဟမ်ယုံလန့်နောက်ဖေးကဝင်းကဘာလိုရှုပ်ထွေးနေတဲ့ပတ်လန်းကြားကလေးတစ်ခုထဲမှာပျောက်သွားတဲ့ပီတာဆန်ကိုမြင်တော့ခုရင်ကလူရန်ကားတတိုက်လဲထွက်ပြေးကြတယ်ဒီလိုနဲ့ပီတာဆန်တရားအုပ်ထဲစစ်မြေပြင်ကိုလက်ရသိမ်းလန့်မိတဲ့ဗျဒါရင်မကဘူးအောင်ပွဲရပစ္စည်းအဖြစ်အုတ်ထုတ်ဆုပ်တစ်လုံးနဲ့ဘာမှအပြစ်မရှိတဲ့ဟော်ရီနာတာလူငန်းကြီးတကောင်ရလိုက်တယ်ဗျဒီတော့
比他生啊半仙变白了要啦。别的那个阿库玛杀了就留意，俺也老外不吃了嘛，其他的隔壁伯妈 Mrs. Henry Baker 都留意他了，好吧耶。奥托奥阿顿干来那嘛嘞 ，H.B. 留意他了，妈妈耶。对没 ？London 牛肉鸡嘛，贝加帮汤起西比 ，Henry 贝加帮阿嘞牙起西尼里了。特别是个半仙阿妈那天变阿婆说了，来了给啥么好白不白？知道被他三个扒了的嘞。就讲别的那阿对阿婆一个利率阿啥，谁问啥他在啰嗦了？那他啰么那么那嘛？第二头呢，俺个就是有了阿婆，俺几个了，今天么那天他的那边，对没？亚的乌都埃的蛋，阿面从沙边嘛高没阿切那个要来嘞。大家，俺几个也阿松松端呀两撇的。路完白天过，伯伯眼睛过比他身边就大一点。那大路背着伢子嘛，眼睛没啥来呀，下来路前面也凹透过了，就被石了停停他来的。比他身啊，突然啥来个没叫伢乌了？嗯嗯，没叫伢乌。他偏第六不都来说呢，不得路，不路带了啥伢子来？就都高吃水头，难得老白伢没包。第凹透过这边高吃水伢没包。大白洗了了不？渐渐慢慢变啊！你打开了奥托手机几笔，把高车偷来嘛嘞？哟，好哩嘛，慢不溜西嘞！看伢嘞，就你这个地大白，这奥托个上台路也标本的不得了，看伢把伢下最么来手了几样？这那个奥托手机个高干来皮呢，随便来片片来几米的，奥托嘛，那样大门奥托的路面大便宜。马当列西个，一切一内一等个游园列西里边，一转眼来那么，你让菩萨撇到来，一到一样美列西里边，奥托楼的公们的一只水果么对呀了去。多亚人，沙拉红表哥的一代，来那的尼亚人 ，HB 胡多一多靠十六名其他的个对呀伊，每单就代言一段，奥托一拿个泡茶到来，每单得也就么西了去。奥托的骷髅吗？靠秋亚肉片乖阿里亚西皮泡阿林林干里亚西阿样每年的阿冠名古面片都与彭贵人就在他的带那样名字人那个样论列阿冠松头包你的个对亚里这那肉帮妈妈对亚边这那个奥托古下了红色变白来对吧边对的嘛后边长龙的多多嘞看名个对的包干那边身上身渐渐没皮不皮，高吃水呀，马哥没一百片的嘞。给大片，我偷干你比，不如高吃对面水他的嘞，表什么？下了 homes 的，我偷过高油来皮闹，都过半撇到土家的对到身上很偏，我偷过蔬菜几粒是。我偷个一到个里好那里了，都过几笔高吃水呀了，对到么乱拉不包皮，多到嘞高吃水那了昂天下的吃对西吧嘞。高车没水难道？阿内种追龙队个跑北难的阿车队是吧嘞？第六下，人家在天个撇台说了，奥托个进来有那天下你那边，龙哥嘞都那老天强强烈烈三难到难天个撇撇没，阿苦老老些嘛深夜暖巴你那边，这卡龙阿罗阿多个哩阿苗阿面系列路掉吧呗，大妹苦罗第一夜一千下阿多个哩要多下皮边，谁得家来吃？第二天，西伯爷家嘞，多多一起，你收你了。看伢路啊，一夜地杂路、白路、啥嘞，没讲木皮子嘞，听过多多看你伢嘞边。第六撇大伢了哈，都没嘛个，都过一前头伢路，渐渐那那么细了啦嘞，讲着讲，奶奶把你嘞边。哟，好。这侬个蓝月喊来的单，查了 homes 个，给有啥钱没洗呗？大伟妹，第六哈，苦得起都得卡个嘞个，都等来的伢路，听他的嘞边。第六哈，是不会给了台内台一路路的路片呀没？一边个对么脱布，一张不然么内布布，路了半月，这边皮皮么加的米噶嘛，这边捏开呀没？雷毛能刚临时个到呢？第一车队个咯，奥托个几笔天天下下高车水路压的车队呗？哦，这苦了是的嘞。第六也哎哈，单位米布到的哎龙娃么片内布？哟，好，看伢大概表你了啦。这个宝贝啊，屁股特别讨厌那种，对你个可能没身上没得不啦？这那哈，到了头那路的要说了，这那没念了吧？大妹，先先问看一下呢，看人家表哪里有这那来路没没得有不？我爸妈表扬人，
ဒီလူဟာပညာတတ်တယောက်ဖြစ်တယ်ဆိုတာခမရဘလို့လုပ်ပြီးကောက်ချက်ဆွဲတယ်လေဗျာရှာလော့ဟ ோம் စီအောက်ထုတ်ကိုလက်နှစ်ဖက်ဖြင့်ဖိပြီးသူ့ခေါင်းပေါ်သို့ဆွတ်ချလိုက်သည်အောက်ထုတ်သည်သူ့နှစ်ယောင်အထိရောက်သွားကနှစ်ဖူးတစ်ခုလုံးကိုဖုံးအုပ်လျက်ရှိလေ၏ပြဿနာကကူပါလက်မှဘလောက်ရှိတယ်လဲဆိုတဲ့ပြဿနာဗျတလောက်ခေါင်းကြီးတဲ့လူရဲ့အုံနောက်ထဲမှာတစ်ခုခုတော့ရှိရမှာပေါ
နှုတ်ခမ်းသားတွေဟာတွန့်လင်ပြီးအထဲကိုတောင်ဝင်နေပြီ။အုတ်ထုပ်ကအကောင်းစားအုတ်ထုပ်မျိုး။အုတ်ထုပ်မှာပတ်ထားတဲ့ပိုးအနက်ဘက်ပြားနဲ့အတွင်းကန်လိုင်းနေတွေကိုကြည့်လေ။ဒီလူဟာလွန်ခဲ့တဲ့၃နှစ်လောက်တုန်းကဒီလောက်ကောင်းတဲ့အုတ်ထုပ်ကိုဝယ်ဆောင်နိုင်ပြီးနောက်ထပ်အစ်စ်တစ်လုံးဝယ်မဆောင်နိုင်တော့ဘူးဆိုရင်စီးပွားရေးအခြေအနေဆိုးသွားလို့ပဲဖြစ်ရမှာပေါ့။ဟုတ်ပါပြီလေ။ဒါကတော့ရှင်းပါပြီ။အမျော်အမြင်ရှိတယ်ခုစိတ်သက်ကြနေတယ်ဆိုတာကကော Sherlock Holmes ကရှိလိုက်ဤထို့နောက်အုတ်ထုပ်မေးတိုင်းကြိုးခွင်းနှင့်ကြိုးပေါက်အဝိုင်းကလေးကိုထောက်ပြလိုက်ရင်အမျော်အမြင်ရှိတယ်ဆိုတာဒီမှာဗျဒီအုတ်ထုပ်ဟာရောင်တန်းအုတ်ထုပ်မျိုးမဟုတ်ဘူး Oramate အုတ်ထုပ်မျိုးလှုပ်ရုံးလှုပ်စင်မဟုတ်ပဲလေတိုက်ရင်မလွင့်အောင်ဆိုပြီးတကလက်အုတ်ထုပ်မှာမေးတိုင်းကြိုးတက်ထားတယ်ဒါပေမဲ့ပြက်နေတဲ့သူ့တရေမေးတိုင်းကြိုးကိုပြန်မလဲတာကိုထောက်ရင်ဒီလူဟာအရင်တုန်းကလိုစနစ်တကျတသက်ရက်ရက်မနေတော့ဘူးဆိုတာထင်ရှားတယ်။ဒီလိုကပြက်ကညစ်နေတာဟာစိတ်သက်ကြခြင်းရဲ့ထင်ရှားတဲ့အမှတ်လက္ခဏာပဲဗျ။သို့တော်လည်းပဲဒီအုတ်ထုပ်မှာထင်းနေတဲ့အစွန်းတွေအကွက်တွေကိုမှင်နဲ့တုတ်ပြီးဖုံးဖို့ကြိုးစားထားတာကိုကြည့်ရင်သူ့ဂုံတိတ်ခါကလေးကိုသူထင်းကျင်သေးတယ်ဆိုတဲ့သဘောပေါ်နေတယ်ဗျ။ခမရစဉ်းစားပုံကဖြစ်နိုင်လောက်စရာတော့ရှိပါတယ်။ဒီလူဟာလူလက်ပိုင်းဖြစ်တယ်။သပင်ဖြူတယ်မကြာခင်ကမှသပင်ညှက်လာတယ်။လိမ္မော်နဲ့ခေါင်းလင်းစီကိုသုံးတယ်ဆိုတဲ့အချက်တွေကတော့အုတ်ထုပ်အတွင်းကလိုင်းနဲ့အောင်နာကိုတေးသေးချာချာကြည့်လိုက်ရင်သိနိုင်ပါတယ်လေ။မှန်ဘလူးနဲ့တေးသေးချာချာကြည့်လိုက်ရင်သပင်ညှက်သမားရဲ့ကက်ကြီးနဲ့ညှက်ထားလို့တိတိရိရိပြက်နေတဲ့သပင်စားတွေကိုတွေ့ရတယ်ဗျ။သပင်စားကလေးတွေကစီးကက်ကက်နဲ့လိမ္မော်ခေါင်းလင်းစီနဲ့တိတိတသာကြီးထွက်နေတယ်။ပြီးတော့ဟောဒီအုတ်ထုပ်ပေါ်မှာတင်နေတဲ့ဖုံမှုံကလမ်းပေါ်မှာတွေ့ရတဲ့ကြမ်းရှရှပြာမွေးမွေးဖုံမှုံမဟုတ်ဘူးဗျ။အိမ်မှာနေရင်တင်နေတဲ့နူးညံ့နေတဲ့ညိုတူတူဖုံဖုံဒါကိုကြည့်ရင်ဒီအုတ်ထုပ်ဟာအိမ်ထဲမှာအတော်ကြာကြာချိတ်ထားတယ်ဆိုတာသိနိုင်တယ်ပြီးတော့အုတ်ထုပ်အတွင်းဘက်လိုင်းထဲမှာအဆိုးပြန်နေတာကိုကြည့်ရင်ဒီအုတ်ထုပ်ကိုစောင်းသူဟာချွေးတော်တော်များများထွက်တတ်တယ်ဆိုတာကိုသက်သေပြနေတယ်ဒါကိုကြည့်ရင်ဒီလူဟာအကျန်းပရန်းကိုမလုတ်ဘူးတဲ့အမှုသမားဖြစ်ရမယ်အကျန်းပရန်းနေဘူးတဲ့လူမဖြစ်နိုင်ဘူးဒါပေမဲ့သူ့မိန်းမကသူ့ကိုကျင့်ကျင့်နာနာမရှိတော့ဘူးလို့ပြောခဲ့တာကတော့ဒီအုတ်ထုပ်ကိုမတိုက်တာတော်တော်လေးကြာနေပြီဗျ။အိုင်စေးဝါစင်ခမည်းအုတ်ထုပ်မှာဝတ်မင်ပြီးမတိုက်ဘဲဖုံတွေအလိမ့်လိမ့်ကတ်နေရင်ခမည်းမိန်းမကလည်းခမည်းကိုဒီအုတ်ထုပ်နဲ့ဒီအတိုင်းအပြင်ကိုလွှတ်လိုက်ရင်ခမည်းလည်းပဲမိန်းမရဲ့ပြုစုယူရတာကိုမခံရတော့ဘဲကန့်ဆိုးမိုးမောင်ကျနေပြီလို့ယူဆရတော့မယ်ဗျ။ဒီလူကလူပြိုဖြစ်နေရင်ရောဗျာ။လူပြိုမဟုတ်ဘူးခမည်းနာတာလူပွဲတော်မှာမိမကိုလက်ဆောင်ပေးဖို့ငန်းကြီးကိုထမ်းလာတယ်ခမ ्या ငန်းကြီးရဲ့ခြေထောက်မှာကပ်ပြားကြီးချိတ်ထားတယ်ခမ ्या ခမ ्या ကတော့စင်ကြီးစင်လက်တန်းအတွက်အပြည့်ရှိနေပြီတော့ဗျကဲဒါဖြစ်နေစမ်းမအောင်ဒီလူရဲ့အိမ်မှာဓာတ်ငွေ့မီးဖို့မရှိဘူးဆိုတာကတော့ဘာကိုကြည့်ပြီးပြောတာလဲအုတ်ထုပ်ပေါ်မှာဖျောင်းဆက်တစ်ဆက်တလေတွေ့တယ်ဆိုရင်ကျုပ်ဘာမှမပြောလိုဘူးဗျသို့တော်လည်းအုတ်ထုပ်ပေါ်မှာဖျောင်းဆက်၅ဆက်လောက်ထက်မနည်းတွေ့လာတဲ့အခါကျတော့ဧကန်ထကျုပ်တို့လူဟာဖျောင်းတိုင်ကိုမကြာခဏသုံးသူဖြစ်တယ်ဆိုတာတန်တရားရှိစရာမလိုတော့ဘူးဗျ။ကြည့်ရတာကတော့ညမှာလက်တစ်ဖက်ကအုတ်ထုပ်ကိုကင်၊တစ်ဖက်ကဖျောင်းဆက်တွေကျနေတဲ့ဖျောင်းတိုင်ကြီးကိုကင်ပြီးအပေါ်ဓာတ်တို့ဘာတို့ကိုတက်ပုံရတယ်။ဘလို့ပဲဖြစ်ဖြစ်လေဓာတ်ငွေ့မီးဖို့တခုကဖျောင်းဆက်မကျနိုင်တာကတော့သိကြတယ်ဗျ။ကျွန်ုပ်ကရှည်လိုက်လျက်တော်တော်လေးနှိုက်နှိုက်ချွတ်ချွတ်စဉ်းစားတယ်လူဗျ။ထားပါတော့လေ။ဒါပေမဲ့ခမည်းပြောတဲ့အတိုင်းဆိုရင်ခုကိစ္စကရာဇဝဲမှုဆိုလို့လေဘာမှကျူးလွန်ခြင်းမရှိဘူး။ငန်းတကောင်ဆုံးတာမှအပတခြားဘာမှကြီးကြီးကျယ်ကျယ်လည်းမဖြစ်သေးဘူးဆိုရင်တော့ဒီလိုကိစ္စမျိုးကလေးကိုတလောက်စဉ်းစားနေတာဟာအချိန်ကုန်လူပတ်မဖြစ်ပေဘူးလား။ Sherlock Holmes ကအဖြေပေးရန်ပါဇက်ကိုပြန်လိုက်စဉ်တကားသည့်ဗျုံးကနေပွင့်လာကအံ့အားသင့်လျက်ရှိသောမျက်နှာနေရဲရဲပါပြင်တို့ဖြင့်ဟိုတယ်တကားဆောင်ပီတာဆန်သည်အခန်းထဲသို့ပြေးဝင်လာလေ၏။ Mr. Holmes ငန်းကြီးခမရမစ္စတာဟ ோம் ငန်းကြီးဟုအသက်ကိုမျှမရှူနိုင်ပဲအမောတကောပြောဆိုလျက်ရှိလေ၏ငန်းကြီးဘာဖြစ်တယ်လဲဗျ
အသက်ပြန်ရှင်လာပြီးခမည်းမီးဘိုတွေကပြန်ပြေးလို့လားရှာလော့ဟ ோம் စ်သည်ဟိုတယ်တကားဆောင်ပီတာဆန်ဤတုံလုံ6ချားလျက်ရှိသောမျက်နှာကိုသေသေးချာချာမြင်နိုင်ရတဲ့ဆိုဖာပေါ်တွင်ထိုင်လျက်ကကိုကိုစောင်းပြီးကြည်နေလေ၏ဒီမှာခမည်းဒီမှာကျွန်တော်မိမကချက်မလို့ငန်းကိုကင်တော့ဇလုတ်ထဲကတွေ့လားပီတာဆန်ကလက်ကိုစန့်တန်းကလော်ဝါကိုဖြန့်ပြပြီးတလက်လက်တောက်ပနေသည့်အပြာရောင်ကြောက်တလုံးကိုပြလေ၏ကြောက်မှာပဲစီအရွယ်မရှိတရှိဖြစ်လျက်အလွန်အရေးအသွေးကောင်းသည့်အလျောက်တကားဆောင်ပီတာဆန်ဤလက်ဖွားချိုင်ထဲတွင်တရက်စစ်မီးပွန့်တပွန့်နှင့်တလက်လက်တောက်ပလျက်ရှိလေ၏ရှာလော့ဟ ோம் စ်ကလေတစ်ချက်ခြွန်လိုက်ပြီးထထိုင်လိုက်သည်ယိုပီတာဆန်အဖိုးတန်ကြောက်ခမရဲ့ဘာအောင့်မေ့နေလို့လဲစိန်တလုံးခမရအဖိုးတန်စိန်မှန်ကိုဖြတ်ကြည့်တော့ပြတ်လိုက်တာလေခမရတကယ်တည်းဓာကျနေတာပဲအဖိုးတန်ကြောက်တလုံးမဟုတ်ဘူးခမရအဖိုးတန်ကြောက်ကြီးသိရလားမောကမြို့သားကတော်ကြီးရဲ့အပြာရောင်ဗရက်များကြီးဆိုတာထင်တယ်ကျွန်ုပ်ကအလန့်တကြားမေးလိုက်ဤသိဟုတ်တာပေါ့ဗျာနေ့စဉ်လန်ဒန်တိုင်းသတင်းစာကြီးထဲမှာဒီဗရက်များကြီးအကြောင်းကိုကြော်ညာနေတာပဲဥစ္စာအရွယ်အစားကိုရောပုံပန်းသဏ္ဍာန်ကိုရောကျုပ်ကောင်းကောင်းမှတ်မိတာပေါ့အလွန်ထူးခြားတဲ့ဗရက်များကြီးဗျဘယ်အကဲဖြတ်တွေမှသူ့တံပိုးကိုအတိအကျမဖြတ်နိုင်သေးဘူးတဲ့ခန့်မှန်းယုံတာခန့်မှန်းနိုင်တဲ့ဒီဗရက်များကြီးကိုတွေ့ရင်ပေးမယ်လို့ကြေညာထားတဲ့စုငွေပေါင်တစ်ထောင်ဟာဒီဗရက်များကြီးရဲ့ကာလတံပိုးအပုံ20ပုံရင်တပုံတော့မရှိဘူးတဲ့ဗျဖယားကြီးပေါင်တစ်ထောင်ဟုတ်လားဟိုတယ်တကားဆောင်ပီတာဆန်သည်ကလထိုင်ပေါ်သို့ထိုင်ချလိုက်ပြီးကျွန်ုပ်တို့နှစ်ယောက်ကိုမျက်လုံးအပြူးသားဖြင့်တလဲစီကြည့်နေလေ၏ဟုတ်တယ်ဗျပေါင်တစ်ထောင်ဒီဗရက်များကြီးနဲ့ပတ်သက်လို့မျိုးစားကတော်ကြီးမှစွဲလန်းစရာရာဇဝင်ကလေးရှိတယ်ဆိုတာကြုတ်သိတယ်ဗျ။ဒါကြောင့်ဗရက်များကြီးကိုသာတွေ့မယ်ဆိုရင်သူ့စည်းစိမ်တဝက်ကိုစွန့်ရမယ်ဆိုလဲစွန့်မှာပဲဗျ။ကျွန်တော်အမှတ်မမှားဘူးဆိုရင်ဒီဗရက်များဟာကော့စမိုပိုလီတန်ဟိုတယ်မှာပျောက်သွားတဲ့ဗရက်များလုံးကြီးထင်တယ်။ကျွန်ုပ်ကပြောလိုက်၏။ဟုတ်တယ်ဗျ။လွန်ခဲ့တဲ့5ရက်ဒီဇင်ဘာလ22ရက်နေ့ကပျောက်သွားတာ။ဗရက်များကြီးကိုမျိုးစားကတော်ကြီးရဲ့ယရနာတစ်တာတွေကခိုးယူသွားတယ်ဆိုပြီးဟိုတယ်ပိုက်ပြင်အလုတ်သမားဂျွန်ဟွန်နာကိုဖမ်းထားတယ်။တပ်တွေအထောက်အထားကတော်တော်ခိုင်လုံတဲ့အတွက်အမှုကိုအထက်ရုံးကိုတင်လိုက်ပြီးဒီအမှုနဲ့ပတ်သက်လို့ကြုတ်သိမ်းထားတာရှိတယ်ထင်တယ်။ရှာလော့ဟ ோம் စ်သည်သတင်းစာပုံကြီးကိုမှွေနှောက်လှန်လောရွေ့ရက်ဆွဲများကိုလိုက်ကြည့်လျက်ရှိရမှာအတန်ကြာလျင်သတင်းစာတစ်စောင်ကိုဆွဲထုတ်လိုက်ကခောက်လိုက်ပြီးနောက်အောက်ပါစာပိုက်ကိုအတန်ထွက်ဖတ်လျက်ရှိလေ၏။ကော့စမိုပိုလီတန်ဟိုတယ်ယရနာလူရဲမှုကြီး22ရက်နေ့ကမောကာမျိုးစားကတော်ကြီးဤရနာတစ်တာရဲမှဗရမားပြာဟုခေါ်သောအဖိုးတန်ကြောက်မြတ်ယရနာကြီးကိုလူယူသွားသည်ဆိုသောအမှုနှင့်ပတ်သက်၍အသက်26နှစ်ရှိဟိုတယ်ပိုက်ပြင်ဆရာဂျွန်ဟွန်နာကိုအရေးယူသည်ဟုသိရ၏အကြီးတန်းဟိုတယ်အလုပ်သမားဂျွန်ရိုင်ဒါကမိမိသည်ထိုနေ့ကမောကာမျိုးစားကတော်ကြီးဤအခန်းမှမီးလင်းဖို့တန်ချောင်းပြုတ်နေသည့်အတွက်ပြင်ဆင်ရန်ဂျွန်ဟွန်နာအားထိုအခန်းအောက်သို့လိုက်ပို့ခဲ့ရကြောင်းမိမိသည်ဂျွန်ဟွန်နာနှင့်အချိန်အတန်ကြာသည့်အထိအတူရှိနေကြောင်းတို့ရတွင်မန်နေဂျာကခေါ်သဖြင့်ပြန်လာခဲ့ကြောင်းကိစ္စပြီး၍အခန်းသို့ပြန်လာသည့်အခါတွင်ပိုက်ပြင်ဆရာဂျွန်ဟွန်နာကိုမတွေ့ရတော့ဘဲဗီဒီယိုကိုရိုက်ချိုးဖွင့်ထားသည်ကိုတွေ့ရကြောင်းမြို့သားကတော်ကြီးဤယရနာများထည့်ထားသည်ဟုနောင်တွင်သိရသောစိတ်ကလေးရည်ဖြင့်ချုပ်ထားသည့်တစ်တာကလေးကိုမှန်တင်ကုန်ပေါ်တွင်ဟာလာဟင်းလင်းတွေ့ရကြောင်းဤတွင်မိမိကအော်ဟစ်ကြောင်းဖြင့်ထွက်ဆိုသွား၏ညနေပိုင်းတွင်ဂျွန်ဟွန်နာကိုဖမ်းဆီးရမိတော့လေဗရမားကြီးကိုမူသူ့ကိုယ်ပေါ်တွင်၎င်းသူ့အခန်းတွင်၎င်းရှာဖွေမတွေ့ရဟုသိရ၏မြို့သားကတော်ကြီးအိမ်ဖော်ဖြစ်သူကက်သရင်ကူးဆတ်ကမိမိသည်ရိုင်တာဤအော်ဒန်ကိုကြားရသဖြင့်အခန်းထဲသို့သွားသည့်အခါတွင်ရှေ့သက်သည်ထွက်ဆိုသွားသကဲ့သို့ဟာလာဟင်းလင်းဖြစ်လျက်ရှိသောတောင်စိတ်ရည်တက်တာကလေးကိုမတွေ့ရဟုထွက်ဆိုသွား၏ပလိပတ်ဘီဌာနကွယ်အင်စပက်တော်ဘရက်စထရီကထွက်ဆိုသွားရတွင်ဂျွန်ဟွန်နာကိုတွားရောက်ဖမ်းဆီးသည့်အခါကောင်းစွာအဖမ်းမခံဘဲအပြင်းအထန်ရုန်းကန်ကြောင်းထိုကိစ္စနှင့်ပတ်သက်၍၎င်းတွင်ဘာအပြစ်မှမရှိဟုပြင်းထန်ရင့်သီးစွာပြောဆိုကြောင်းဖြင့်ထွက်ဆိုသွား၏ဂျွန်ဟွန်နာမှာယခင်ကလည်းလူရက်မှုဖြင့်အပြစ်ခံခဲ့ဘူးသည့်အတွက်အောက်ရုံးက၎င်းအမှုကိုစစ်ဆေးရန်ညှင်းဆိုလိုက်ပြီးအထက်ရုံးသို့တင်ပို့လိုက်၏အောက်ရုံးအမိန့်ကိုကြားရသည့်အခါတွင်ဂျွန်ဟွန်နာမှာစိတ်ထိခိုက်ရမှမဟန်နိုင်တော့ဘဲမူးမေ့လဲကျသွားသဖြင့်ဂျုံကန်တဲမှထန်းထုတ်သွားရသည်ဟုသိရ၏ရှာလော့ဟ ோம் စ်ကသတင်းစာကိုဘေးသို့ချလိုက်ကကျန်တာကတော့ပလိယုံမှစစ်တဲ့အကြောင်းတွေပါပဲ
တိမ်မထူးပါဘူးခုကြောက်တို့ရှင်းရမယ်ပြဿနာကဖောက်ဖြက်မှွေနှောက်သွားလို့ကြံရစ်ခဲ့တဲ့ရန်နာတက်တာကလေးနဲ့တော်တင်ဟမ်ယုံလန်းပေါ်မှာကောက်ရတဲ့ငန်းတကောင်ရဲ့ဇလုတ်ချားမှာပေါ်ပေါက်လာတဲ့အဖြစ်အပျက်အစီအစဉ်တွေကိုကင်ပြီးရှင်းရမယ်ကိစ္စပြပြောဝါစင်ကြောက်တို့ရဲ့ကောက်ချက်ကလေးတွေကဘာမှမဟုတ်ပေမဲ့အရေးကြီးတဲ့အပိုင်းကိုရောက်လာတော့မယ်နော်တွေ့ရလားဟောဒီမှာဗရက်များကြီးပြဒီဗရက်များကြီးဟာငန်းရဲ့ဇလုတ်သေးကထွက်လာတာဒီငန်းဟာအုတ်ထုတ်ဆုပ်ကိုစောင်းထားပြီးခမည်းပြင်းလောက်အောင်နားထောင်ယူရတဲ့ကျုပ်ပြောတဲ့ဇယိုက်လက္ခဏာတွေရှိတဲ့မစ္စတာဟန်နရီဘေကာစီကလာတာဒီတော့ဒီပုံကိုယ်ကိုအရေးတကြီးရှာရတော့မယ့်အခြေအနေရောက်လာပြီဒီပြဿနာမှာသူ့ဘယ်အခန်းကပါတယ်လဲဆိုတာစူးစမ်းရတော့မယ်သူ့ကိုရှာဖို့အတွက်ကတော့အယိုးဆုံးနီးကိုပထမဆုံးကြည့်ရမှာပဲအယိုးဆုံးနီးဆိုတာကတော့အခြားမဟုတ်ပါဘူးညနေသတင်းစာတွေထဲမှာကြော်ညာထည့်ကြည့်တဲ့နီးပဲဒီနီးနဲ့မဟန်ရင်တခြားနီးကြံရအောင်မှာပါဗျာဘလို့ထဲ့မလဲမယုံမသိခဲတံလေးနဲ့စာရွက်ကလေးတွေ့ရတော့ကမ်းပေးလိုက်ဗျာခုလမ်းတောင်းမှငန်းတကောင်နဲ့အုတ်ထုတ်တလုံးကောက်ရသည်ပိုင်ရှင်မစ္စတာဘေကာသည်ထိုပစ္စည်းများကိုယနေ့ညနေ6နာရီခွဲအချိန်၌အမှတ်2-1ပြီးဘေကာလမ်းတွင်လာရောက်ယူနိုင်သည်ဒါလို့ဆိုရင်တော်လောက်ရောပေါ့ဗျာတူတူရှင်းရှင်းပေါ့ကောင်းတယ်ဗိုင်မဲ့ခမည်းလူကကြော်ညာကိုတွေ့ပါမလားစင်းရဲနွမ်းပါတဲ့လူတယောက်အဖို့ခုပြောက်သွားတဲ့ပစ္စည်းဟာတန်ဖိုးသိမ့်မနေဘူးဗျဒီတော့ကျုပ်တို့လူဟာသတင်းစာကြော်ညာကိုကြည့်မှအမှန်ပဲမတော်တဆပရင်ပေါက်မှန်ကွဲသွားလို့လန့်ဖြတ်နေတုန်းမှပလိတ်လိုလိုဘာလိုလိုနဲ့ပီတာဆန်ကိုမြင်လိုက်ရတဲ့အတွက်တခြားဘာမှမတွေးနိုင်ပဲထွက်ပြေးသွားတာဒါပေမဲ့ကို့လူဟာသူ့ငန်းကြီးကိုလွှင့်ပစ်ပြေးခဲ့မိတဲ့အတွက်တောက်တခေါက်ခေါက်နဲ့ဖြစ်နေမှာပဲပြီးတော့သတင်းစာထဲမှာသူ့နာမည်ကိုထည့်လိုက်ရင်ကိုယ်တိုင်မတွေ့တောင်မှသူ့မိတ်ဆွေတွေကတွေ့ပြီးသူ့ကိုပြမှာပဲဗျပီတာဆန်ရေကြော်ညာကိုစလဲစီသွားပြီးဒီကြော်ညာကလေးကိုညနေသတင်းစာတွေထဲမှာထည့်ကြည့်ဗျာဘယ်သတင်းစာတွေထဲမှာထည့်ရမလဲခင်ဗျာဂလုတ်ရေစတားရေပေါ်မော်ရေစိန့်ဂျိန်းဂဇက်ရေ Evening New ရေ Standard ရေအခိုးရေအဲပြီးတော့ကိုရင်စိတ်ကူးရတဲ့သတင်းစာတွေအားလုံးတဲကိုထည့်ခဲ့ဗျာဟုတ်ကဲ့စိတ်ချပါဆုံးတော့ကြီးဗရမများကြီးကရောဟုတ်ပြီဗျဗရမများကြီးကိုတော့ကြုတ်သိမ်းထားအောင်မယ်ကျေးဇူးပဲအိုက်စီပီတာဆန်အပြန်ကြရင်ငန်းတကောင်လောက်လဲဝဲခဲ့အောင်ပြပြီးတော့ကျုပ်စီယူလာခဲ့ခမည်းတော်မိသားစုတွေစားပြက်လိုက်တဲ့ငန်းကြီးအစားဒီလူလာရင်ပြန်ပေးဖို့ကျုပ်စီမှာငန်းတကောင်တော့ရှိအောင်မှဖြစ်မှာဟိုတယ်တကားဆောင်ပီတာဆန်ထွက်သွားသည့်အခါတွင်ရှာလော့ခ်ဟ ோம் စ်သည်ဗရမားကြီးကိုအလင်းရောင်တွင်ထောင်ကြည့်နေလေ၏တော်တော်လှတဲ့ကြောက်ပြူကြည်စမ်းအယောင်ကိုတစ်ဖြက်ဖြက်လက်နေတာပဲရာဇဝတ်မှုကိုကျူးလွန်မယ်ဆိုရင်လဲကျူးလွန်ခြင်းစရာပဲအမတန်ကောင်းတဲ့ကြောက်မြက်ရန္နာတိုင်းဟာရာဇဝတ်မှုပောက်ပွားရာဗဟုချက်မှာပဲဗျကြောက်မြက်ရန္နာတိုင်းဟာဒုစရိုက်မင်းကြီးမကြမကြသုံးလေးရှိတဲ့ငစားတွေနဲ့အလားတရံတူတယ်တိထက်ကြီးပြီးတိထက်ရှေးကြတဲ့ကြောက်မြက်ရန္နာမျိုးကြရင်ကြောက်ကွက်တစ်ကွက်ကိုရာဇဝတ်မှုတစ်ခုကြောက်ကွက်တစ်ကွက်ကိုရာဇဝတ်မှုတမှုလိုတော့ရေလို့ရနိုင်တယ်ဗျခုကျုပ်တို့ရထားတဲ့ဗရများကြီးကတော့တတ်တန်းအနှစ်20တော့မပြည့်သေးဘူးဗျဒီကြောက်ကိုတရုတ်ပြည်တောင်ပိုင်းအမွိုင်းမြစ်ထဲကတွေ့တာတခြားဗရက်များတွေလိုမနီပဲအပြာရောင်ပေါက်တာကလွဲရင်ဒီကြောက်မှာဗရက်များကြောက်ရဲ့လက္ခဏာချက်တွေအားလုံးပါလေဒီကြောက်ဟာတတ်တန်းသိပ်မကြီးသေးပေမဲ့သူ့ရာဇဝင်ကလည်းသိပ်တော့မသေးလှသေးဘူးဗျဒီကြောက်ကြောင့်လူတတ်မှုနှစ်ခုအစိတ်ခတ်မှုတစ်ခုကိုကိုကိုတတ်တည်မှုတစ်ခုနဲ့လူရက်မှုပေါင်းတော်တော်များများဖြစ်ခဲ့ပြီဒါလောက်ချစ်စရာကောင်းပြီးဒါလောက်လှတဲ့ကစားစရာကလေးဟာလူတော်တော်များများကိုကြိုးစင်တဲ့အချင်းထောင်တွေကိုပို့ခဲ့ပြီလို့ပြောရင်ယုံနိုင်စရာတော့မရှိဘူးခုလောလောဆယ်တော့ဒီကြောက်ကိုကျုပ်မိကန်တက်တာတဲ့ခဏသိမ့်ထားပြီးကျုပ်တို့စီမှာရှိတဲ့အကြောင်းမြို့သားကတော်စီစာတချောင်းနှစ်ချောင်းလောက်ရေးထားရမယ်။ပိုက်ပြင်သမားဟွန်နာဟာအပြစ်မရှိဘူးလို့ခမယာယူဆသလား။မပြောနိုင်သေးဘူးဗျ။ဒါဖြင့်နောက်တစ်ယောက်ဖြစ်တဲ့ဟင်နရီဘေကာကောဒီကိစ္စနဲ့ပတ်သက်နေတယ်လို့ထင်သလား။ကျုပ်အထင်ပြောရရင်တော့ဟင်နရီဘေကာမှာအပြစ်ရှိတယ်လို့မထင်ဘူးဗျ။သူယူလာတဲ့ငန်းကြီးဟာရွှေစင်နဲ့လှုပ်ထားတာထက်အဖိုးတန်တဲ့ငန်းကြီးဖြစ်တယ်ဆိုတာဟန်နရီဘေကာသိပုံမရဘူး။သို့တော်လည်းကျုပ်တို့ကြော်ညာကိုဘေကာတွေ့ရင်သူတကယ်သိမသိစမ်းကြည့်ရအောင်မှာပါဗျာ။ဒီတော့တွင်းတော့ဘာမှလုပ်လို့မရသေးဘူးပေါ့။မရသေးဘူးလေဆရာကြီးရဲ့။ဒီလိုဆိုရင်လူနာတွေကိုတပတ်လောက်လိုက်ကြည့်လိုက်အောင်မလဲ။ညနေ6နာရီခွဲအရောက်ပြန်လာခဲ့မယ်။ဒါလောက်ရှုပ်တဲ့ကိစ္စကိုခင်ဗျားဘယ်လိုရှင်းသလဲဆိုတာကြည့်အောင်။လာရင်ဟန်ကြတာပေါ့ဗျာ။ခဏနိုင်မှာကြုံညစာစားမယ်ဒီနေ့တောငန်းသားချက်ထားတယ်ထင်တယ်ဗျ
ကိုတိုင်းဆိုရင်ကျုပ်လည်းအင်္ဂါအဖွားကြီးမစ္စဟတ်ဆန်ကိုငန်းစလုတ်ကိုခွဲအကြည့်ခံရမယ်ပုံပေါက်နေပြီလူနာတယောက်ထံတွင်အတန်ငယ်ကြာသွားသည့်အတွက်ကျွန်ုပ်ဘေးကလမ်းသို့ပြန်ရောက်သည့်အချိန်တွင်၆နာရီကျော်နေလေပြီဘေးကလမ်းတိုက်ခန်းသို့ရောက်သည့်အချိန်တွင်စကော့လူမျိုးများစောင်းသည့်အဝဲအုတ်ထုတ်ကလေးကိုစောင်းကာကုတ်အင်ဂျီကိုလဲပင်အထိကျဲသည့်တက်ထားသည့်အယံမြင့်မြင့်လူတယောက်သည်ပြင
ူရှာလော့ခ်ဟ ோம் ஸ் ၏အခန်းထဲသို့ဝင်လာခဲ့လေ၏ရှာလော့ခ်ဟ ோம் ஸ் သည်ကလထိုင်မှထလာကချက်ချင်းလှုပ်ယူ၍ရလေရှိသည့်ဖော်၍ပြူငါသောအမူအရာမျိုးဖြင့်မစ္စတာဟန်နရီဘေကာထင်နေဗျမိဖို့ဘေကာကလထိုင်မှထိုင်ဗျာရာသီဥတုကတော်တော်လေးကိုအေးတယ်နော်ခမားကျမ်းမာရေးကိုကြည့်ရတာစောင်းထက်ຫນွေနဲ့ပို့ပြီးအစင်ပြေလိမ့်မယ်ထင်နေဗျအလိုအချိန်မီပြန်လာတာအတော်ပဲပြောဝတ်စင်ဒီအုတ်ထုတ်ဟာခမားအုတ်ထုတ်နော်မစ္စတာဘေကာဟုတ်ပါတယ်ခင်ဗျာကျွန်တော်အုတ်ထုတ်အစ်စ်ပါမစ္စတာဟန်နရီဘေကာမှာကိုလုံးကိုပေါတောင်းတောင်းပခုံးပြည့်ပြည့်ဦးကောင်းကြီးကြီးနှင့်ဖြစ်လျက်အကင်းပါဟန်ရှိသည့်မျက်နှာပြပြကြီးသည်ဖြူညိုယောင်တန်းနေသောမုတ်ဆိတ်ချွန်ချွန်စီသို့တွေ့ဆင်းသွား၏ပါနှင့်နှာခေါင်းတို့တွင်အနီယောင်တန်းလျက်ရှိကလက်များမသိမသာတုံနေသည်ကိုမြင်ရသည့်အခါတွင်ရှာလော့ခ်ဟ ோம் ஸ் ပြောခဲ့သည့်ထိုလူ၏ဇယိုင်းလက္ခဏာများကိုသတိရမိပေသည်ဟောင်းနွမ်းနေသည့်အနက်ရောင်ကုတ်အင်းကြီးရှေ့ကြီးကိုကျဲသည့်အပြစ်တက်ထားပြီးကော်လာကိုထောင်ထားလေ၏ကုတ်အင်းကြီးလက်ဖြားအောက်မှပြူးပြူးကြီးပေါ်နေသောရှေ့လျားသည့်သူ့လက်ကောက်ဝတ်နှစ်ဖက်တွင်ရှက်အင်းကြီးကိုတော်လက်ကောင်းရှက်အင်းကြီးလက်ကျဲသည့်များကိုတော်လက်ကောင်းမတွေ့ရချေထိုလူသည်စကလုံးများကိုဂယုတဆိုက်ရွေးချက်ကစကားကိုပြတ်တောင်းပြတ်တောင်းပြောလျက်ရှိလျာကံမကောင်းအကြောင်းမလှသဖြင့်ချွတ်ချွတ်ငဲ့ငဲ့နေရသောစာတက်ပေတက်လူတယောက်၏အသွင်ပေါ်နေလေ၏ရှာလော့ခ်ဟ ோம் ஸ் ကဒီပစ္စည်းတွေကိုကျုပ်တို့တင်ထားတာတော်တော်လေးကြာသွားပြီဗျသတင်းစာထဲမှာခမားကြော်ညာမလားလို့စောင့်နေလားဘာကြောင့်များမကြော်ညာတယ်လဲမသိဘူးကျွန်တော်တို့ဧည့်သည်ကခက်ရှက်ရှက်ဖြင့်ရည်လိုက်သည်ကျွန်တော်မှဟိုတုန်းကလိုငွေစားကြီးစားတဲမရွှင်ကျင်ဘူးခမားပြီးတော့ကျွန်တော်အုတ်ထုံတဲ့ငန်းကလည်းအဲ့ဒီလူရန်ကတတိုက်လက်ထဲပေါသွားပြီထင်တာကိုသူတို့လက်ထဲရောက်သွားလို့မရမှအတူတူတော့အလဟတ်ပတ်ဆံအကုန်မခံနိုင်တော့ဘူးဆိုပြီးဒီအတိုင်းနေလိုက်တာပဲခမားဟုတ်တာပေါ့ဒီတိုင်းပဲလောက်ရမှာပေါ့စကားမဆက်ငန်းကိုတော့ကျုပ်တို့မစားမဖြစ်လို့စားလိုက်ရပြီဗျဗျာစားပစ်လိုက်ပြီဟုတ်စားကျွန်တော်တို့ဧည့်သည်ကကလထိုင်မှကိုကိုကြွကအလန့်တကြားအော်လိုက်ဤဟုတ်တယ်ဗျစားပစ်လိုက်ပြီဒီလိုမှစားမပြင်းလဲဒီငန်းကြီးကဘသူ့အတွက်မှအတုံးကြတော့မှာမဟုတ်တာသို့တော်လေဟော့ဟုတ်ကြောင်းအိမ်ပေါ်မှာငန်းတကောင်အစားရှိပါတယ်လေခမားငန်းလောက်ပဲအချိန်ရှိပြီးလက်ဆက်ပါတယ်ခမားငန်းနဲ့အတူတူပါပဲဒီလိုဆိုရင်တော့ဟုတ်ပါပြီခင်ဗျာဟုတ်ပါပြီဟုတ်မစ္စတာဘေကာကစိတ်အေးသွားဟန်ဖြင့်တပ်ပြင်းချရင်ပြောလေ၏ဒါပေမဲ့ခမားငန်းကြီးရဲ့အတောင်တွေခြေထောက်တွေနဲ့ဇလုတ်ကတော့ရှိပါသေးတယ်လေခမားလိုချင်တယ်ဆိုရင်ထိုလူကအာရပါရရည်လိုက်လျက်အဲ့ဒီညကကျွန်တော်စွန်စားခန်းကလေးအတွက်အမှတ်တရပစ္စည်းအနေနဲ့တော့အသုံးဝင်ကောင်းဝင်မယ်ပေါ့ခင်ဗျာဒါကလွယ်ရင်တော့ကျွန်တော်အဖို့ဒီပြင်ဘာမှအသုံးချမှာမဟုတ်ပါဘူးတော်ပါပြီခင်ဗျာတော်ပါပြီမိတ်ဆွေကြီးပြောတဲ့အတိုင်းကျွန်တော်မြင်ရတဲ့ကြောင်အိမ်ပေါ်ကငန်းကြီးကိုရရင်တော်တော့ပါပဲရှာလော့ခ်ဟ ோம் ஸ் သည်ပခုံးကိုမတိမတာတွန့်ပြလိုက်ရင်ကျွန်တော်ကိုလှမ်းကြည့်လိုက်လေ၏ဟုတ်ပြီဗျဟောဒီမှာခမားအုတ်ထုတ်ဟောဒီမှာခမားငန်းဩကျုံတော့မေးလိုက်ရအောင်မယ်ဒီငန်းကြီးကိုဘယ်ကမှဝယ်ခဲ့တယ်လဲမသိဘူးချစ်နိုင်ပြောပြပါလားကျုပ်ကမွေးမြူရေးကိုနည်းနည်းပါးပါးဝါသနာပါလို့ပါဒီလိုစူတဲ့ငန်းကြီးမျိုးတိတ်မတွေ့ဘူးဘူးဗျငန်းကြီးကိုကြိုင်းကြားတွင်ညက်ခါမတ်တက်ရက်လျက်သားဖြစ်နေသည့်ဘေကာကဟုတ်လားကြားပါလေခင်ဗျာပြောပါမယ်ကျွန်တော်တို့မိတ်ဆွေတစ်တိုက်ကဗြိတိရှပြလိုက်နားမှာရှိတဲ့အယ်ဖာပျော်ပွဲစားရုံကိုမကြမကြရောက်တက်ကြတယ်ခင်ဗျာနေ့လယ်ပိုင်းဆိုရင်တော့ပြလိုက်ထဲမှာအချိန်ကုန်ကြတာပေါ့လေဒီနှစ်တော့ပျော်ပွဲစားရုံပိုင်ရှင်ဝင်းတီဂိတ်ကကျွန်တော်တို့အတွက်ငန်းကလပ်ကလေးတစ်ခုထောင်ပေးတယ်ခင်ဗျာသဘောကတော့ကျွန်တော်တို့ကတပတ်ကိုပဲနှစ်နည်းနည်းပပားစီသွင်းသွားရမယ်သူကနာတာလူပွဲတော်ကြရင်ကျွန်တော်တို့ကိုငန်းတစ်ကောင်ပေးမယ်ပေါ့ကျွန်တော်လဲကျွန်တော်ပေးတဲ့ပိုက်ဆံကလေးကိုအပတ်တိုင်းမှန်မှန်သွင်းသွားတယ်။ကျန်တာကတော့မိတ်ဆွေကြီးသိတဲ့အတိုင်းပါပဲ။ကျွန်တော်အသက်အရွယ်နဲ့ဆိုရင်ဒီစကော့အဝတ်အုပ်ထုပ်ကိုစောင်းဖို့မကောင်းတော့ပါဘူးခင်ဗျာ။ခုလိုကျွန်တော်အုပ်ထုပ်ပြန်ရတော့မိတ်ဆွေကြီးကိုဘလို့ကျေးဇူးတင်ရမယ်တော့မသိတော့ပါဘူး။မစ္စတာဘေကာသည်ကြီးစရာကောင်းလောက်အောင်ခက်ကြွားကြွားဟိတ်ထုတ်ကာကျွန်တော်တို့နှစ်ယောက်အားခက်တီတီဥညွတ်နှုတ်ဆက်ပြီးနောက်ပြန်ဆင်းသွားလေ၏။မစ္စတာဘေကာဆင်းသွား၍တကားကိုပြန်ပိတ်ပြေးသည့်အခါတွင်ရှာလော့ခ်ဟ ோம் ஸ் ကမစ္စတာဘေကာနဲ့ပတ်သက်လို့တော့ဒီလောက်ပဲဗျ
ตุ๊กจี้อะล่ะคุกเกยซาโกลงลงตีบ่เมียบ่ซาบีลาบิโอวะซันไต่ถ่อมะซาตีบ่ดาเพียงยะเลซาจ่ามาตะคาเรซาหยองเปียปูปูนวยนวยชิโดเต้ลนซากะลิไล่ช่าจาอองโซเยตะบ้อบ่เปียโทญ่ามาอะลอนเอดิญ่าผิดติอะเลียวจโนโตดิคาซีกอกเอ็งจีชีจีเมียโกวะซันปีนอเลซีเมียโกปัดลาแกจาอีเจ้ปวยเมียดิเต็งกินเซนดิกองเกนจวนตะเล็ดเล็ดตอกปาเลียชีจาปี ดันตัวแลนลาโรมุ่งทอดต่อชัตตามยาดีตั้งนั้นมาชัตตอมีโกมยาตะเผยท่องท่องทาเลียชีเบอีเสียวเวมยาอียักกว่าพิธีเวมโปแลนฮาลีแลนโทมัสเซนพุทโมแลนเนออสโปแลนโตโตยาตีอาคารเรนจโนโตอีเชตามยาดีปูยุยตั้วแลลากาปูยุยเจลองลาจาเลอีนายจะใส่ด้วยนายจโนโตดีบลอนสเทรียักกว่าเนฮอลบอนยักกว่าอัสสัชิแลนทองตะคูเรนตีชีโต ขัดเตะเตะปงใจจะสั่งพี่ที่เอลฟาเปียวเผยสายยงตัวยาวตัวจ่าเลยชาร์ล็อตโฮมส์ดีอยากขันตะกากูจงพ่นอยู่เวงเก็บยีน่ะมีหน้านี่นี่เนี่ยข้าสิเอาไว้ผิววัดท่าที่ปั้นเช่นแทนปียาหน้าความมาไล่เลยขมิ้นสังกังงานตาข้าพี่นั่นไม่จีบาเปียงานตาหน้าไม่จีดูปียาก้าเลยก้องซาเรก้าพี่มาบ้าเบ้ชาร์ล็อตโฮมส์ก้าเปียวเลยสั่งเชิงก้าอันอัตเลียจะโน้สังกังงั้นเอาเดียบ ขมิ้นเงี้ยงกลับมาพ่อเวนที่เอาพี่เด็กมิสเตอร์เบกานี่ลงเกเรนายูว่าเรากลับไปสกับพี่เขาแก่ยาวเลยอ๋อเขาบีขมิ้นบีบีทำไมจะนอนร้องงั้นมาเขาเบาขมิ้นโอ้เขาล่ะทับเพี้ยประตูสังกันเลยโกเวนปั้นเชนเมซี่พ่อเตะสังจะสังกันงั้นนัทอาเซนจะนอนอยู่ล่ะรับะเขาล่ะอะไรน่ากันสังนี่ตัวเราเมียเมียกูจะนอนตีเดียบะเป๊ะสังกันเมียบาลเลยบรักเกนริชสุเรลุยสังกันขมิ้นอ๋อตู้กูรอมาตีอยู่บะ แกขมิ้นเจ้ามาเองเนี่ยขมิ้นสั่งจีบอยด้วยสั่งเช่นจีเมื่อไหร่เนี่ยบ้าเนี่ยมองดูทูเทสว่าจ้าเนี่ยที่เปลี่ยนไปแล้วตัวทว่าลาดีอาการเรื่องชาร์ล็อตโฮมส์ก็เอ็งจีเชจีดีมีอาการแต่ยังแกบรักเกนริชสิ่งก็ตัวเล็กจ้าอุ้งสูบอยู่จะคู่รับมาทันอ๋อเจ้าตัวกันทาร์เรจจอยจะพัฒนามาสี่เรียห์บ้ามาเยจีเรียห์มาหอบผู้บีงานจะเข้าเย่ทับไปไหมที่จอยจะช้าไปมาหรอ เจ้าตัวเว้ยมาเกยยันทั้งแทงคนนั้นเล่าเอเอกเลยจ้าเราไม่รู้เดียวชินเลยเจ้าตัวจะดูไล่ไปส่งใจยันส่งใจยันเนี่ยดีลูกอพยพชีจ้าอันตัวปอลาร์เราไม่เทนเดียบตัวต่อเลยไปรู้แบบพี่พี่ปอลเลยเจ้าตัวมาไปเลยมาตีไล่เดียร์ยี่ส่งยี่พี่ส่งใจเสียเตยลงสากุกันอาเลียวสวายาทารีโรยี่ส่งยี่พี่ไล่จี้ยาวมาบ่แกพี่อันนี้จ้าเลยแล้วส่งวังไล่ไล่จ้าอันตัวเย่แต่ที่ต้องไปกูเล่เมียนชิดะ จโนโตดีเอ็นเดลแลนไตฮอลบอนยักกว่ากูเช็คเคจับยีน้อกุยเกาหนีดีเซียตาเยกว่ากลีกูพัดแตมบีโกเวนปั้นเชนเมซีจีโตยาวลาเคเลยซีเรียมาสั่งจีจะใส่มาบรักเกนริชอุดอมีเพียงสั่งบอกจีจะคู่เชยทับยีเนน่าเชื่อเชนกคำวยเจนส่วนเนี่ยเนียนเนียนนามิโอชีดีสั่งมาเชนดีตั้งเอกลิตยาวเนี่ยดูสั่งตะกามยากูไล่ไปเลียชีเลยมิงลาบะตัวรอลีอีเรน้อหูชาร์ล็อตโฮมส์ก็แต่งยุ่ยโนซัย สั่งเช่นที่เกาหลีเปล่าเลยปีชาร์ล็อตโฮมส์ก็ซูซานต่ออาชีพเช่นจีเลียชีเลยชาร์ล็อตโฮมส์ก็ฮาลาเฮนเลนเพียงนี้ที่เจ้าผิวตาสบายมีอาการเงี้ยไม่ใช่หรอบุลาบีก็มีบีอันนั้นพันมันนั่นมายามะก็จ้าละเบ้ฮ่าฮู้ดังเว่ยมีบุลเลนี่เลยใส่มาแล้วเจ้าไม่เท่เนี่ยทวีเม่ขมิ้นสั่งกามาลูเจนาบีขมิ้นสั่งกูเหนียวไล่ลูกประตูก็เหนียวไล่ได้เลย เอลฟาเปียวเผยสายยงไปเชียงกับยาอ๋อเฮาล่ะตุสิโกเจ้าหน้าตาเซนเราปูเลยยาเลยตัวเราสูเรงงานจีรีบยานี่จะมองบยาที่งานจีรีโกขมิ้นเบิกายาละเลยทอมีกงโกจ้าไล่ที่อาคารเรนสั่งเชียงมาใส่โซดีแฮมยาตะเพียงจะนุ่มมาอันอันเตียนเลียชีเลยสั่งเชียงดีข้ากูเท่าไรบีเมโกสักคะแนนทัวร์กันที่มาไม่สวยขมิ้นพาดบอลเนี่ยมีละเลยเชียงเชียงบยาวะ เชี่ยมาเลยเปล่าเจ้ามีละก็เอลฟาเปียวเผยสายยงกูขมิ้นตัวเนี่ยงานด้วยเบิกเอาเวลาละเลี้ยลุ่มมีนี่ละปะทับเพี้ยเจ้ามาเปียวเปล่าขมิ้นพาลูกเชียงได้ตัวเลยโอ้โอ้บ้ามาลูกเปล่าเปล่าทำไมบ้ามาหอบตากันเลยตัวไม่สวยแต่เราใส่ตัวนี่ละกูรอเจ้าน้ำมาเลยบุป้าถ้าเราใส่ตัวยามาเลยเจ้าลูกก็ตีก็เอาลาบีอันลูกขยันขมิ้นก็ใส่ไม่ตัวละไปสั่งกองกองเปลี่ยนเปลี่ยนสีกองกองยาละเปล่าเปล่าเชี่ยเชียงกันเลยไป คู่เราไม่เข้าปุ๊บที่งานนี่กูเบิกยาได้เลยประตูกูยังได้เลยบ้านเลยเนี่ยพับเพื่อนเราลาบิชาชินียาละเลยขมิ้นเปียวนี่บอกว่า
个爸爸妈就得要在安阳的山西罗的路路巴路路。夏洛霍姆斯个也没谈很偏，就都个梅拉山了，老多的路苗呢，十多没细跑边，毕竟路梅拉没表难不说嘞，别的难么嘞？第安苗个刚路呢，白马梅拉来说了，毕竟路梅拉吧，苦就都杀的安哈，多马梅的安没偏没，阿帮接了当狼来前头嘞。老人看面笑嘛不？俺个苗嘛没人安没？苗嘛没人安苗嘛好旁边啊？还好，就多没有目标，对嘛？就讲那七对老奶奶个俺女白人的你来来讲，就他不对呢我们啦，对嘛？没他，俺发表白啥用个对呢？俺女啊，苗嘛没人俺女几呗？看面表人白有那嘛么嘞？老么啦？看面白三个路对不是太个奶油的路片嘛不？就慢你那边欧萨，高米哩。但老党一年当拉的路，收马的奶奶 ，sovereign 定个特别老多老来欧没。俺在办新个一年算西来边呢。嘿 ，Bill， 谁人扫的有个啥？等俺格里掉的扫欧爸爸格里掉呢，是几瑞被建立的扫欧土土鸡的欧国有来边呢？其他的垃圾没按奥段拉车来伊。俺他三新个，给，我得加钱。这边就搞了九三嘛，俺哥那边奥米拉，他刚建的那边，好里先扫爸爸那个鸡蛋，记着。好了，九三个俺先蹲那六日的实验边。对了，好里把实验啊，当把个拉蹲那六日的实验，他论那个其他的南北队个来家扫鸡的嘛，蹲他的南北队。好里嘛，每年那其他的实验的苦，大家没有个拉蹲那跑的六日实验，那么当我鸡蛋毛。Mrs. O'Shaw。这地空 Bristol Land 的那里个，和 Sherlock Holmes 个拍片的，好比片，大家那个阿里 number 个单机 ，Sherlock Holmes 个三年那 number 一单单机一，嗯，对的 ，Mrs. O'Shaw 这地空 Bristol Land 五年正个养在的，那送对的是一个拍三毛 ，December 那那三日夜，他讲连可能是连鬼弄片。俺那十里港的，嗯，我过十八三毛。他讲连三那系列农片，阿尔法标牌三幺零 ，Mr. Wendy 给都养的。给，看呀，把标签对的嘞。Sherlock Holmes 嘛，一节一节识别大汉系列伊。Sherlock Holmes 的一天嘛 ，Sovereign 店家的苹果偷油来皮，那照片是外包都上机按机别查来看。突破么标签了昂，杀手拿到刘调一模一样名片，查个呢来脱断了伊。一旦加断月，他等着等奥多要的阿卡瑞，接下来都以土家的变故喊一旦，一旦么脱牌，阿巴提亚是毛利亚系列伊。第六，那看为建筑的描写比，一天嘛面对杀奥太大的刘调对应，看下第六个阿狼阿三的阿罗里纽罗亚比奥美比罗，帮提亚老北美所长就对着那个标签嘛标没。大伟妹，阿老阿三呢？牛来人，看伢路白看来么那边？嗯，就都下午到格里十点看到你比天嘛耶。Mrs. O'Shaw 是个姑娘来么啦？么那片嘛多么拉手啊！格里老白讲话了的。听个年纪也是干过几年，第个三呢不得被所有的这片的都里了嘛？就都一边的长路里来新的地里手了，地来也比边。第二，这都出来看到俺家三百岁嘛，叔叔娘娘阿在面过家来也的片。Sherlock Holmes 的表了啥子家伙，也与来接来的客人，老杨里也许多蛮爱骂林阳的奶，专门拿那卢普兰格里的要也里也许比，俺他上半身 Breaking Rich 嘛，他讲话人也里也，托卢普兰格里个立地立毛蛋，金毛你的个绵羊里。大伟，看伢奶奶么十三节目，看伢俺我来么六节目，看伢路阿龙的这天的年奶瑞几呗，那拉比个几个将拉老人亏那修带没，不，看伢那是干嘛表奶哦。Mrs. O'Shaw 那是个表妹，看伢那是个表姐，爸妈教没媳妇，俺个看伢是个为了么好不？就是个了为了么好不包嘞，大妹，俺一天嘛就俺的扛把嘞那边，呼，卢普兰格里个里表格里片表嘞伊，他骗 Mrs. O'Shaw 是多当包，看伢是多当钱了都个表来的，就是么个了，先别人是多当钱当表，就可以么塞不，都会晓得。他是叫你们三步，给挂了。俺那三班生个偷借米汉片，写到一点多了的人，卢普兰格里的毛袋都闻要表怪多了伊。
Han jabi biu, Bristan lango tuanzia maluro butene, labiu, ting a nenako lajiao. Sherlock Holmes ga ledang galepian bioe. Tain len lia shido tanga samya anirin, tuan la lo shan lia shidi lu jaredo atin tuwen lagejaya. Majami ruin, genodo di, lu palang lego mi yu lagetapien, Sherlock Holmes ga tugo nang ma ne yu pakongo do lai li. Lu palang ledi, lankonga, now to leji lai di ruin. Tumyanama, Tuyang Huye Machido on Puyo Lia Shidigo, Tangwe Miyang to Miyali. Kamya, Begale, Pagisale? Oh, Toluga, don't you Lia Shido at Tampian Mele? Sherlock Holmes got cat a pian. Dikamabia, Nanda Sanshingo, Kamya Menida Glerigo, Jalai Luba. Kamyago, Gunyi Namalaluba. Ba? Kamya Gunyime? Kamya Abdule? Ti a jungle, Kamya Panelo Didale? Jenon nama Sherlock Holmes ba. Jenon aloga tu miari mati dia alogo ti on lopo ba. Oh, dia jangan kami apa mama mati nama u. Tika mabia, dia jangan jenon alon ti bar. Kami ha nganda kanggo laisha ni le. Ari nganggo Bristan Lama ni le Mrs. O'Shoga Breckenridge ko yang lai de. Tuga teka Alpha Pure Buesa yangga Mr. Wendy Gaysure lugo yang lai de. Di luga ma teka Mr. Baker Sure, Nanda Sa Glowen Diago Yang Lighter. Hola, Amalikamia. Dilu Didi Jaja Tiri Lugo Chino Twitching in a Jalabi. Tigas out Chino Below Say when Santa Lesura, Balupia Matamatu. Lupalang Lady, Don Yendo La Chaumiane, Lago San Dan Bailey. Sherlock Holmes, the Anirim Chatwadi, Labin Yatata Singo, Lankola Y. Dilu Soyle, Late the Hoo Hoo Dinied as Zile Gangi Masaka Pio Ramagamaubia. Nunwe tweet the ni yaya, twapi piojarabo. Tabi me, madwagin, mesuji and name legoro, the same piobo. To the attentia mia so sign sign pianedi. Tonoma, Sherlock Holmes go to chest sweet di lae. Tanona mega, John Robbins sama. Sherlock Holmes ga chota swapien. Oh, maho bukumia, name yingo piora. Name pion to kune, a lone low yare sora, de be a sema pi debu moho la kamia. Todo imianarin, do yon luandai. Name yingaro, John Rindaba. Hobibia, Cosmopolitan hotega, a jitan a cansam hola. Ge, the tabo tabia. Majagan kamia teaching at a jonigo, biopia namaba. Lupalangalidi, Jeranabon Samilo, Chopo Domilo, who we guemia di ludia e hamiopin, Tailand gentua, Miolan gentua, your swan nido, Mialo miago buga, Janoto neago, the lazy giama. The table to the lily. Now you are to night, Genodo the big land that can do young Nijalibi. Genodo the land to the Diadima, Migli, Loni, Ma Doga Jame. Mesu let Dodo Chanare, Made. Jinkle Tama Tamia. Jotu Gesagli Masu Nuigi, Chinya Panakali Sopiazio. Hobby, Nanui Jango, Kamia Tijanam Hola. Hobane Kamia. Nandagong a John Lu Sobazubia. Kamia Sewin Zara Gale, the Gong Diego Sewin Zaraba. Nanga a Puya, a Mima a Sinjaline. Rindama. Say don't low chow chow lia she the pin, don't ye lia she libi. Hobare kamia, dinanji, pemian yaw don the suramia, divadala. Digo yawdare. Digo, hola. Hode, dodo two yard and gamebia. Kamia le sewin zama babe. Dinanji ga, de beedo ma udalo ucha the bu. Uga joto mienbu the miare maro, a la zombe. Pia lebi gini rabe. Di ugo joke piala lima daintare. Genoto e edi, Taja like the rain, Yan di yan dan pinny the pin, Bema nai zingo gang tala ya e. Sherlock Holmes ga, two megan tedago, topwenga, jet the long kedo, a ye shanga, the len let dog bani the apiayang paramyajigo, la poabo do dempiale e. Rindaga, Ozadom yen a tapin, suicide geniama, two paramyajigo, down ya and law, Madame tala ya and law, who we gueme up pinny and she be e. Sherlock Holmes ga, lay than cut e epin. Ge, shimmy mola. Tato injury ma piane golu. Mibu rego leja dwalime. I see wasn't. Ding a nego, gala tango, dwebi a tankale sambia.
ลูกตัวลูกเยเร่ขันเยเร่ตัดจีรอมิชิบุตัวโตเร่ลูแบรนดี้เล็กตัวข้าวเหล่าเล่ใต้ไหลสามเอาเอาไปคู่มาลูเน่ตัวเน่จูลาโร่เร่อเมลีเฮลีตัวโตเล่เจ้าตาเดลูบากลาฮิโอแบรนดี้ที่อาจารย์จามยาจะยี่เดียนพิฆาเล่จารอมีเกตุพเชนีตัวยาเร่แบรนดี้จะโกจังตุ้มยานาเร่ตัวยังเชียนซาบิลัย จุดละเทมากวนเสออาลงกูรอส่งมีทับบับบีรู้ไหมเทเนอทาวทารุเลอาลงยานีบับบีตาเจ้ากูยังพิจารณาติดต่อมาเจ้าหน้าบับบูเนเน่ป้าป้าเล่าไปเจ้ามาโรเร่ตัวต่อเลยเนเน่ป้าป้าทัดตียานดอกอุบิปีส่งตัวไปรับบ่ที่มาไรด้ามิวสาขรอยที่เปรมยาปีอาจารย์กูยังจับบูปีดามหัวละที่เปรมยาจีอาจารย์กูกระตุ้นกูเสียเปล่าลูกเจ้าหน้าจับบูรับบ่ อ่ะก็เลี้ยงสุดอ่ะแต่เพียงเปล่าเลยเอ้ยเอาไปมิวสาขรอยเองบ่ลูกเรียนรู้ไปก็ยังหาเลยชัดเจนแล้วไงเรื่องเรียนเนี่ยตัดเทปเช่นเนี่ยแต่ไปไหมก็ยังต้องเดินนิรันดร์กันหรอเต็มมหาบุญเนี่ยที่มาไรด้าก็ยังวันเนี่ยมาอากาศเจนเจนเนี่ยสิ่งเล็กสิ่งนี้เรื่องลูกเทนเนี่ยบ่ฮอนน่าสุดเลยไปเปลี่ยนตัวมามาแต่ข้าก็ดีใจสามีเนี่ยปัตตาลูกไม่ใช่สิ่งเก็บบุหรี่สุราก็ยังตีเลยตาเจ้า เทียนเจนเทียนตู้กูไปเทียนมาเบลูกูยังตัวไรเดียวที่รอกูยังพาลูตัวเลยมิวสาขรอจีอ่ะแค่ไหนมาอารมณ์ลุ่มเสียป้องอ่ะกว่าเส้นเดอเอ้กูยังเนี่ยกูยังใจยาบากระตุ้นกูใส่ยาปาดบ่พี่รอห้องน้าสุดเลยไปเปลี่ยนเสียกูไปเปลี่ยนบุญเวลล์เดห้องน้าทัดตัวเลยอ่ะข้าจารอจะนัดติดตากลิ้งกูไม่นับเปียบีอ่ะแล้วจะจ้าอ๋อเลยที่นี่อาเพียงที่ลูกกูอ่ะพังขยันอ่ะกว่าเส้นไรเดพี่รอกูยังหา ไรด้าดีกระไรไทม่าท่าก็ก็จะบอกเรื่องแข่งชาลัยพี่ชาร์ล็อตโฮมส์อีดูโก้พัทยาเองจะโน้กเก็บบ้าขมิ้นจะโน้อภัยโอจีเนจะโน้อเมย์โอจีโอเงี้ยบ้าน้องมาเล่าตัวบ้าหูพยายามไปเจียมไปจะโน้น้องมาเล่าตัวบ้าขมิ้นจะโน้ยอมไม่เต็มหันขมิ้นตั้งหน้าบ้าขมิ้นหูจะโจโจ้เปียสูเลียสิเลยชาร์ล็อตโฮมส์ก็คัดแทนแทนพี่เฮ้ยลูกกระไรไทม่ามาเปลี่ยนไทยบ้าคู่มาเจ้าบ้าไปเลย กูยังดีลูเล่าได้ยังห้องน้าสุรีลูบุ้มตีบามตีอ่ะเช่าใจอ่ะเช่าขยันไม่สุรากูยังมาเส้นซากเก็บบุลาจันโอแต่เช่าช่างเต็งตัวมาวะดีลูตัวพอสวยเจ้าฮะลูลูเปียวตัวมาวะฮะที่กี่สาวน้องมาเปียวไหมกูล้อล้อเจ้ามาโรขมย่าตาจีกูโคบีบีบาลูตเลยเปียวซะที่เปรมย่าก็บลูลูบีงานสลูเทกูยาวตัวละเลยที่งานก็อเมซิกูบลูลูบียาวตัวละเลยอเมงกูเปียวซะกูยังลูเย่มันลูเย่ฮะที่อ่ะเช่าปอมาตีนี่เลย ไรด้าดีเช่าตัวเดียวนกขมิ้นกูชอบเพียงยาไรดีก้าวมาพี่เบี้ยจันโอแม่ได้พูดเบี้ยว่าไหมฮอนน่ากูพันไรเดียกข้าจารอที่เปรมยาจีกูยูบีเช่าเนี่ยมาเพียงไม่รู้จันโอยูซาบาร์เลยพับพี่รู้เลยสุรอปัลเลก้าจันโออ่ะแข่งกูชอบเสกกูยาเชียนยาตัวมาโมบ้าที่เปรมยาจีกูเต็งเนี่ยลงจงจงเต็งท้าพูฮอดเดนามาเลยเนียกองข้อมือชีบ่าวแต่เนี่ยอ่ะพี่มาฮอดเดอโลกิสาชีเชียงสังบีจันโออ่ะมาเองกูลาบาร์เลย จะน้องอาม่าก็เอาเสื้อสูรลุ่นเองทั้งจับไปบริสตันแล้วมาในบ้านเลยตัวก็นั่งอยู่ก็ลลิลล่ากันไล่ก้าวไปอเมซิโก้ลักการตัวมาเลยจะน้องอาม่าเองตัวลงอาสวยแล้วมาช่วยทำงานดูดีฮะไปเลยตัวส่งทั้งตัวชีเวลุจะน้องเสกเทนในบ้านเลยตาเจ้าอะไรร้องอ่ะแต่เราเอเรียนยาจีมาเราจะน้องตะโกนมาช่วยซีจีรีเปียในบ้านเลยพออย่างนั้นอาม่าก็เฮ้ยพับพี่ลาลาเลยเนี่ยจีฮาร์มยันน่ะช่วยแบบช่วยอย่างนี้ลุ่มไม่บ้านเลยพอเดี๋ยวมาเจริญนาฬิกาล
ကျွန်တော်မှာမော့စလီဆိုတဲ့မိတ်ဆွေတယောက်ရှိပါတယ်။ကျွန်တော်မှာမော့စလီဆိုတဲ့မိတ်ဆွေတယောက်ရှိပါတယ်။သူကကြော်စောဖြစ်နေတာနဲ့ပင်တိုဗီထောင်ထဲမှာတော်တော်ကြာကြာနေခဲ့ဘူးပါတယ်။ကျွန်တော်နဲ့တွေ့တော့သူကလူစုတစ်ခိုးရဲ့အကြောင်းသူတို့ခိုးပုံခိုးနေရဲ့အကြောင်းခိုးရပါပျက်စီးတွေကိုဘယ်လိုတင်းစီထားတဲ့အကြောင်းကိုပြောပါတယ်။ကျွန်တော်ကသူ့အကြောင်းနည်းနည်းပါးပါးသိထားသူလည်းဖြစ်တော
ဒီပစ္စည်းကိုဟိုတယ်ကနေသူ့စီရောက်အောင်ယူဖို့ကတထုတ်ခါဘာဖြစ်လို့လဲဆိုတော့ဟိုတယ်ဝါရောက်ရင်ပလိတ်ကအလုတ်သမားမှန်သမ्या ကိုစီးရှာနေတာကိုခင်ဗျာအဝါရောက်လို့ရှာလို့တွေ့ရင်တော့ဒုက္ခပဲဆိုပြီးကျွန်တော်မှစိတ်ဒုက္ခရောက်လိုက်ရတာခင်ဗျာအဝါရောက်လို့ငါအိတ်ထဲကတွေ့သွားမှာပဲဆိုပြီးတထိတ်ထိတ်ဖြစ်နေတယ်ဒီတော့ကကျွန်တော်ဟာအမအိမ်ကတထိုင်းသားမှာရက်ပြီးစဉ်းစားနေတ
တော်တော်တန်တန်စုံထောက်တော်မတွေးမိတဲ့အကြံကိုရတာပဲခင်ဗျာ။ဒါမှတိုင်ခင်တလားနှစ်လားလောက်တုန်းကကျွန်တော်အမကကျွန်တော်ကိုနာတာလူလက်ဆောင်အဖြစ်ငန်းတကောင်ပေးမယ်။အနာနည်းရင်ကြိုက်တာလာယူလှဲ့လို့ပြောဖူးထားတာရှိပါတယ်။ကျွန်တော်အမကပေးမယ်ဆိုရင်ပေးတာပါပဲ။ဒါကြောင့်နောင်ပေးမှအတူတူခုတောင်းသွားမယ်။အဲ့ဒီငန်းစလုပ်သေးကိုဗရက်များကြီးထည့်သွားမယ်လို့စိတ်ကူးရပါတယ်။ဝင်းထဲမှာတဲကလေးတစ်လုံးရှိလေတော့ငန်းတကောင်ကိုအဲ့ဒီနောက်ရောက်အောင်မောင်းလွှတ်လိုက်ပါတယ်။ငန်းကငန်းဖြူကြီးခမတော်တော်လှတယ်။အမိမအနက်စင်းနဲ့အဲ့ဒီငန်းကိုဖမ်းပြီးသူ့ပါစပ်ကိုဖျဲပြီးတော့မှဗရက်များကိုကျွန်တော်လက်တဆုံရောက်တဲ့အထိငန်းကြီးရဲ့အာခေါင်ထဲကိုထိုးထည့်ပါတယ်။ငန်းကြီးကမြို့ချလိုက်တဲ့အခါကျတော့ဗရက်များကြီးကဇလုတ်သေးကိုကြသွားပါတယ်။ဒါပေမဲ့ငန်းကြီးကတစ်ဖြက်ဖြက်ယုံပြီးအော်တော့အမကဘာဖြစ်လို့လဲဆိုပြီးနောက်ဖေးထွက်လာပါတယ်။ကျွန်တော်ကအမကိုရှင်းပြနေတော့မှအဲ့ဒီငန်းကြီးကကျွန်တော်လက်ထဲကပြေးပြီးအချားငန်းတွေနဲ့ရောသွားပါရောခင်ဗျာ။ဟဲ့ငန်းကြီးကိုနင်ဘာလုပ်နေတာလဲတဲ့။ကျွန်တော်အမကမေးတယ်အမကကျွန်တော်ကိုနာတာလူလက်ဆောင်ပေးမယ်ဆိုလို့ဘယ်ငန်းကစုတလဲလို့ရွေးနေတာဗျာလို့ကျွန်တော်ကပြောတယ်ဟဲ့နင့်ဖို့တကောင်ရွေးပြီးသားတဲ့ရှင်ရဲ့ငန်းလို့တော့တို့ကနာမည်ပေးပြီးပြီတဲ့ငန်းကြီးကအကြီးပါတော့လှကလှပါပြီးတဲ့ဖြူဖြူကြီးဟောဟုတ်ဘက်မှာငန်း26ကောင်ရှိတယ်အဲ့ဒီထဲကနှစ်ကောင်ရွေးထားတယ်တကောင်ကနင့်ဖို့တကောင်ကအိမ်ဖို့ကျန်တဲ့24ကောင်ကတော့ဈေးကိုပို့ဖို့တဲ့ဒီတော့ကျေးဇူးပဲမမကြီးဒါမဲ့ကျွန်တော်လိုချင်တာကခုရင်ကကျွန်တော်ကင်တဲ့ငန်းကြီးကိုလိုချင်တာဗျ။အဲ့ဒီငန်းကြီးကိုမပေးနိုင်ဘူးလားလို့ပြောတော့ဟဲ့ဟိုကောင်ကြီးကသူ့ထက်တောင်းစုသေးတယ်သုံးပေါင်တောင်းပိုတယ်နင့်ဖို့ဆိုပြီးတော့ special ရွေးထားတာလို့ပြောပြတော့ကျွန်တော်ကနေပစီမမရကျွန်တော်ကင်တဲ့ငန်းကြီးကိုပဲယူမယ်ယူဆိုခုပဲယူသွားတော့မယ်လို့ပြောတော့နင့်တဘောပေါ်တဲ့နင့်ဘယ်ငန်းကိုယူမှလဲတဲ့ငန်းအုပ်ထဲကအမွှေးဖြူဖြူအမီးအနက်ချားနဲ့ကောင်ကြီးကိုယူမယ်လို့ပြောတော့အေးလေဒါဖြင့်တတ်ပြီးယူသွားပေါ်တဲ့ဒါနဲ့ကျွန်တော်လည်းသူပြောတဲ့အတိုင်းငန်းကြီးကိုတတ်ပြီးခီးလပန်းရက်ကွက်ကိုယူလာတယ်ခင်ဗျ။ဟိုရောက်တော့ကျွန်တော်တငယ်ချင်းကိုအကျိုးအချမ်းပြောပြပါရစေ။ဒီလိုကိစ္စမျိုးမှာသူပဲအကြံဉာဏ်ပေးနိုင်မှာကိုခင်ဗျ။ကျွန်တော်ကပြောတော့တငယ်ချင်းကတီးမတက်ရည်တယ်။ပြီးတော့ဓာတ်တချောင်းကိုယူလာပြီးငန်းကြီးကိုခွဲပါရစေ။ဒုက္ခပဲဆုံးတော့ကြည့်ရဲ့။ငန်းကြီးဖိုက်ထဲမှာဘာမှမတွေ့ရဘူးခင်ဗျ။ဗရံများနဲ့တူတာဆိုလို့ကြောက်ခဲတော့မတွေ့ရဘူးခင်ဗျ။မှားပြီးယူလာပြီးဆိုပြီးကျွန်တော်လည်းငန်းကြီးကိုထားခဲ့ပြီးအမစီကိုပြန်ပြေးလာခဲ့တယ်။ပြီးတော့နောက်ဖေးကိုသွားရှာတယ်။နောက်ဖေးမှာငန်းဆိုလို့တကောင်တမီးမှမရှိတော့ဘူးခင်ဗျ။ဒါနဲ့ကျွန်တော်ကငန်းတွေဘယ်ရောက်သွားတယ်လဲလို့အမကိုမေးတော့သူကဈေးကိုပို့လိုက်ပြီတဲ့။ဘသူဆိုင်လဲဆိုတော့ Coventry ပန်းချံအမဲဈေးက Breaking Rich ရဲ့ဆိုင်ကိုတဲ့။ဒီလိုအမီးကြားနဲ့ကောင်ရှိသေးသလားဆိုတော့တကောင်ရှိသေးတယ်တဲ့။နင့်ပေးလိုက်တာမျိုးပဲတဲ့။ငါတော့သူတို့နှစ်ကောင်ကိုခွဲလို့ကိုမရဘူးတဲ့။ဒါနဲ့ကျွန်တော်လည်းအမဲဈေးက Breaking Rich ရဲ့ဆိုင်ကိုတုတ်ချစ်တင်လာခဲ့တာပါပဲခင်ဗျာ။ငန်းတွေကိုလက်ကားရောင်းလိုက်လို့တကောင်းမှမကြံတော့ဘူးတဲ့ခမ ्या ဘဲကိုရောင်းလိုက်တယ်လဲဆိုတာလည်းမပြောဘူးသူပြောတာကိုစုံတော့ကြီးကိုယ်တိုင်လည်းကြားခဲ့သားပဲခမ ्या ကျွန်တော်ကိုဆိုရင်သူဒီလိုပဲတဟောက်တဟဲလှုပ်တတ်ပါတယ်ကျွန်တော်အမကတော့ကျွန်တော်ယူနေသလားလို့တော့ထင်ပါတယ်တခါတလေတော့ကျွန်တော်ဘာသာကျွန်တော်လည်းယူနေပြီလားလို့အောင်းမေ့မိပါသေးတယ်ခုတော့ခမ ्या ကျွန်တော်မှတခိုးနံမဲ့သာအဖက်တင်ကြံရစ်ခဲ့ပြီးဘာမှမရလိုက်ပါဘူးကျွန်တော်ကဲပါခမ ्या ဖခင်သခင်ကိုတော်မြတ်ကြီးကဲတော်မူပါရိုက်တာသည်မျက်နှာကိုလက်ဝါးဖြင့်အုပ်ကာရှိုက်ကြီးတငင်ငိုလျက်ရှိလေ၏ထိုလူ၏အသက်ပြင်းပြင်းရှူသည်နှင့်ရှာလော့ဟ ோம் စ်ကလက်ဖြင့်စပွဲစွန်းကိုစီးကျက်မှန်မှန်ခောက်နေသံမှအပအတန်ကြာမြတ်တိတ်ဆိတ်လျက်ရှိလေ၏ထို့နောက်ရှာလော့ဟ ோம் စ်သည်ထသွားကတကားကိုဖွင့်ပေးလိုက်ပြီးကဲကိုလူထွက်သွားခမညာကျေးဇူးတင်လိုက်တာခမညာနောက်ထပ်စကားများမနေနဲ့ဗျာထွက်သွားဆိုထွက်သွားစကားပြောစရာလည်းမလိုတော့ချေဝုံကနေပြေးထွက်သွားသံလှေကားတလျှောက်တွင်တဒုံဒုံပြေးစင်းသံဂျိန်းကနေတကားကိုပိတ်သွားသံနှင့်လမ်းမတွင်တဖုတ်ဖုတ်ပြေးသွားသံများသာပေါ်ထွက်လာလေ၏ရှာလော့ဟ ோம் စ်ကသူ့မြေဆေးတံကိုလှမ်းယူလိုက်ပြီးနောက်အိုင်ဆေးဝတ်စင်တကယ်ကြတော့ကျုပ်ဟာသူတို့ဟာကွက်တွေကိုလိုက်ဖြစ်ပေးဖို့ပလိတ်ကငှားထားတယ်လို့မဟုတ်ဘူးပိုက်ပြင်သမားဟောနာသာဒုက္ခရောက်မယ်ဆိုရင်တော့တမျိုးစဉ်းစားရမှာပေါ့လေသို့တော်လေခုတော့ဒီငနဲ့ဟာဟောနာခိုးတယ်လို့တတ်တည်ထွက်တော့မှာမဟုတ်ပါဘူး။သူတတ်တည်မထွက်ရင်ဟောနာအပေါ်မှာလည်းဘာမှဆွဲလို့ရတော့မှာမဟုတ်ပါဘူး။တကယ်ကတော့ခုလိုသူ့ကိုလွတ်လိုက်တဲ့အတွက်ကျုပ်ကိုယ်တိုင်ပင်လျင်တခိုးအားပေးကြံရပါဘဝရောက်သွားတယ်လို့ထင်တယ်။ဒါပေမဲ့လူတယောက်ကိုကယ်လိုက်တယ်လို့ပဲတစ်ဖက်ကတွေးဆယူရတာပေါ့လေ။ဒီကောင်ဟာနောက်ဒါမျိုးကျူးလွန်ရဲတော့မှာမဟုတ်ပါဘူး။တော်တော်လေးကိုကြောက်သွားပါပြီ။သူ့ကိုထောင်ထဲခုပို့လိုက်ရင်ဒီလူဟာတသက်လုံးလက်ကောက်ဖြစ်သွားတော့မှာပဲပြီးတော့ခုလိုနာတာလူမင်္ဂလာအချိန်ကြီးဟာမေတ္တာထားရမယ့်အချိန်မုဒိတာပွားရမယ့်အချိန်မဟုတ်လား။က
ကန်တရားကြောင့်ကျုပ်တို့ဟာထူးထူးဆန်းဆန်းအဖြစ်မျိုးနဲ့လာကြုံရတော့လေဒီပြဿနာကိုကန်တရားကသူကိုယ်တိုင်ပဲဖြေရှင်းသွားပြီဗျကဲတော်တော်ကြီးမယုံမသိခေါင်းလောင်းကျိုးကလေးကိုဆွဲပြီးအဖွားကြီးကိုခေါ်လိုက်ဗျကျုပ်တို့စူးစမ်းမှုကလေးကိုလုံလိုက်ကြအောင်ဆိုရဲ့ဒီပွဲမှာလေငန်းတကောင်ကဇက်လိုက်ဖြစ်မှာပါမူရင်ဝတ္ထု The Adventure of Blue Carbuncle ช่วยอุรังอิส่งต่ออุสันชาวัตถุมยาเรียนชามด้วยญาติท่านอภิญญาปรมยาดีกว่าไปครับเจซุจุมาเลย